Hello， 我明啦吧？咩啊？今朝啲咩啲牙齒咧？牙呢邊咧就做嚟排咧。今朝啲咩啲牙齒咧？牙呢啲呢電視邊咩做噶咯？誒，那頭那些呢個呢？咁啦，喂，做嚟啦，對，好多人個電視邊麻痹皮排咧。咩啊？有啲人嗱，咪先咪嘛，今朝啲咩啲牙齒咧？嗰十塊咩嘢嚟做？咦，十塊呢邊阿邊多就話咩啊？ Hello， 那前面的切片毛是前大件，过一件嘛，今天比同家巴西路嘞。今朝路也没等啊，今天干的手段没打破他来办的，没有给故事。三比罗，等你个年呢，三比月你办些那个好白话没？等你个年呢，三日你办些那啥啦？喏，a e i u u a m o o n a， 那里阿龙喏，那呢三日你办些那吧？那都也得拉着。 干这嘛个，门票里面可以多呀没？拉皮带都对呀话嘞，喏。啊，为嘛今年要弄他的？我这里做伢伢嘞呢，喏好，这差点伢嘛多呗。今年要弄他那里个呢，做伢的伢话嘞没嘞？今年伊呢，到三年老眼泪，今年等家今年呢不得的，啊困也讲嘞，家是嘛吃罢嘞，喏那没有喏。 今年伊呢不得比 business 老年的土里说样嘞，搞么呢？垃圾的嘞，这两年奶奶啥嘞？你办些哩喏？那不是张大瑞，然后今年等家婆，人生你嘞土里做嘞，然后这两年奶奶啥嘞？你办些哩啊？今年伊呢到三年，等家进三年，给三年对嘞，后面没起码七八嘞。而且刚刚妹妹把文件上了，生意也没路，跑不下他娃嘞。 哪里呢？什么路里？得找朋友好嘛？哦，而且刚刚妹妹嘞，把文件上生意也完美。哎，那台里个罗，喏，妹妹里米当素西门庆呢，不得打瑞，后面妹拉皮的跑不下来嘞。这嘛也呀，一路就这些体格得到了。 Tadi tahu tu barai. Orang tenang ni nenek sapi we ni pasien we kudu juga lah. Ani yang pantau pun, asyik yang pantau pun oh. Tenang ni ni dah biasa miro payama busajen kudu juga beda apa sebarai. Tenang lah nenek sapi we ni pasien we jauh ni jauh ramai. Tenang lah nenek sapi we ni pasien ni lah. Tenang lah dah tu. 这么好包呢？今年来呢，这得加卡加喏，加几加贵加呢，加几难过喏。哎，那里呢，三比他嘞，你办些呢吧？哎罗，对罗罗提拉嘛，阿呆阿看呀，家娃呢，阿咪母呀妹，嘎啦些巴嘞，妹妹过做这，对罗吧，做过白波比，老上那样嘞，嘎啦些嘞呢，老说巴嘞，为这阿开开瑞干呢。 叫侬奶奶们，为这阿开开西来热闹，哎哩阿开开个，最近妈妈生病了嘞，先先到奶奶那路跑边查话嘞，这块别是老眼老干的，对嘞，阿舅阿娘娘娘家妹家啦些把嘞，喏，大妹妹，这里查不啊，这块别是对老干的，对嘞，这块别是说啊，苗苗是的喏。 我看呢，老百姓们也转到乡下打理了，是没吧？喏，阿里路里呀，阿舅娘对了，伢们、大妹妹、大爸娃陪同我了，可有啥呀？阿妹了，说他话嘞，喏，当年啦，奶奶啥嘞不过呀，阿七爷呀了，阿娘嘞没了，对呀的，那哎那代理家了，哎那不讲，妹妹嘛，奶奶公的人叫家亲十八嘞没。 喏，这嘛也伢罗有的也体开钱嘞，快些顾大看下钱嘞，包包着喽，这里差不多完了喽。喏，这年来呢，啥有他嘞，阿咪办些那个跑不下来嘞。这年来呢，啥有嘞，你办些嘞，就老爷们顾多吧。阿百姓，这年来呢，在暖炉这块呢，不要叫高谷这块边没不要羡慕。 阿用双片呢，各有背包吃饱嘞。一眼奶奶三表嘞，阿咪拜神哩吧。一眼奶奶三表嘞，阿咪拜神哩噶。阿老街阿款嘞，包面包嘞买嘞，提拉喏。ပညာရှင်များဖြစ်တယ်ဆိုရင်တော့ရွေးချယ်ခံရတာခံစားခွင့်ညှမာခြင်းဖြစ်တာရှိမယ်တဲ့နော်အင်္ဂါနေ့နဲ့စတဲ့သူတွေဟာတဲ့မပညာရှင်အနေနဲ့အသက်မွေးကြောင်ပြုနေတဲ့သူဆိုရင်တဲ့ကောင်းမွန်တဲ့နေရာတွေကနေသူ့ကိုခေါ်ယူတာရွေးချယ်တာမျိုးတွေဖြစ်မယ်နောက်မိမိလက်ရှိလုပ်နေတဲ့အလုပ်လုပ်ငန်းခွင်မှာလည်းပဲခံစားခွင့်ညှမာမှုတွေခံစားရမှာဖြစ်တယ်လို့ဖော်ပြထားပါတယ်နော်နောက်ပညာရေးဆိုင်ရာအောင်မြင်မှုတွေရရှိပြီးပညာသင်ကြားမှုအတွက်ထောက်ပံ့ခြင်းတွေရရှိနိုင်တဲ့လပိုင်းကာလဖြစ်ပါတယ်။ဒါကြောင့်အင်္ဂါနေ့နဲ့အစပြုထားတဲ့ပုဂ္ဂိုလ်တွေက scholarship တို့ဘာလို့ရှောက်မယ်ဆိုရင်ဒီလိုလပိုင်းကာလဟာနော်အင်္ဂါနေ့နဲ့အစပြုတဲ့အမည်ပိုင်ရှင်တွေကိုကံကောင်းစေတဲ့လဖြစ်တယ်လို့ဖော်ပြထားတယ်လို့နော်ရှောက်ပေးသားလူတွေကလည်းဒီလမှာအဖြေကောင်းတွေရနိုင်တယ်ပေါ့နော်ဒီလိုဆိုလိုတာဖြစ်ပါတယ်။နောက်ပညာရေးဆိုင်ရာလုပ်ငန်းလုပ်ကိုင်တဲ့သူတွေဆိုရင်လည်းနာမည်ကောင်းဂုဏ်သတင်းကောင်းတွေရရှိပြီးကိုယ့်ရဲ့လုပ်ငန်းတွေအောင်မြင်မှုဖြစ်မဲ့လာကာလဖြစ်တယ်လို့ဖော်ပြပါတယ်။အဲတော့အချင်းရေးမှာတော့ရွေးချယ်ဟာခက်လောက်အောင်ကိုမျက်နှာစမ်းပွင့်လိမ့်မယ်လို့ဆိုပါတယ်။နော်ဆိုတော့ရွေးချယ်ဟာခက်လောက်အောင်ဆိုတဲ့စကားလုံးလေးဟာအဓိပ္ပာယ်ပါပါတယ်နော်။အင်္ဂါနံနဲ့စပြုတဲ့မြေပိုင်ရှင်တွေကဒီလထဲမှာကိုယ့်ကို propose လုပ်လာတယ်။ကိုယ့်ကိုနှစ်သက်ပါတယ်လို့ပြောလာတဲ့လူတွေဟာနော်တကယ်တမ်းမိုးရှိတဲ့လူတွေတကယ်ကိုရွေးချယ်မယ်ဆိုရင်ရွေးချယ်လောက်တဲ့လူမျိုးတွေအများဆုံးပါဝင်နေမှာဖြစ်လို့နော်အဲ့ဒီလိုလူမျိုးတွေအများကြီးကိုယ့်ကိုကမ်းလှမ်းလာတာမျိုးတွေပေါ်ပေါက်လာမှာဖြစ်လို့ရွေးချယ်ဖို့ခက်တဲ့အခြေအနေမျိုးတောင်ဖြစ်နိုင်ပါလေဒါတကယ်ကိုကောင်းတဲ့ကံတရားပါအဲ့တော့အိမ်အောင်တဲ့အတွက်တော့အိမ်အောင်ရေးတာယာချမ်းမြေ့မဲ့လာဖြစ်ပါတယ်ကျမ်းမာရေးအရတော့ရင်ကောင်းတဲ့လေเจ้าမိုင်းဆိုင်ရာကိုဂယုဆက်ရမှာဖြစ်တယ်လို့ဒီလအတွက်တော့ဖော်ပြထားပါတယ်။ကုသိုလ်ပြုဖို့ကအင်္ဂါနံနဲ့စပြုတဲ့မြေပိုင်ရှင်တွေဟာတပတ်မှာတနင်္လာအင်္ဂါဗုဒ္ဓဖူးအဲ့ဒီ3ရက်နော်အဲ့ဒီ3ရက်မှာအိမ်မှာမိမိအိမ်မှာရှိတဲ့ဖျားရှင်ကိုအာယုံပြုပြီးနော်ရေကြီးတော့ကတ်လှူခြင်းတာမယ်က9ရက်သားသမီးပတ်ဝန်းကျင်နောက်ဆုံးတရိတ်ဆန်ငယ်လေးတွေကအစရေနဲ့ဆိုင်နဲ့အလှူကိုမဖြစ်မနေလှူဒန်းကုသိုလ်ပြုဖို့ဖြစ်ပါတယ်။အဲ့ဒါတပတ်မှာတနင်္လာအင်္ဂါဗုဒ္ဓဟူ3ရက်မပြတ်မကွက်ဆောင်ရွက်ဖို့ဖြစ်ပါတယ်။အဲ့တော့ဆရာမကတော့ဂျိုးရဲ့သဘောအရတနင်္လာအင်္ဂါဗုဒ္ဓဟူဆိုတဲ့3ရက်ကိုပြောပေးမယ်။အင်္ဂါနံနဲ့စပြုတဲ့သူတွေဟာအခုလာမယ်နေုံလာပြည့်ကနေစပြီးနောက်လာပြည့်မတိုင်ခင်အတော်အတွင်းထဲမှာဖြစ်နိုင်ရင်နေ့စဉ်ဒါနေ့တိုင်းလုပ်မယ်ဆိုတဲ့စန္ဒလေးနဲ့ရေအလှူပေါ့အဲ့ဒါကိုလုပ်နိုင်ရင်အကောင်းဆုံးပါနော်ဘယ်လိုလဲဆိုတော့အိမ်မှာမိမိအိမ်မှာနေ့စဉ်ဖျားရှင်ကိုရေကြီးတော့ကတ်လှူတယ်ဆိုတာကတော့ဒါလုပ်ဖြစ်ကြပါတယ်နော်အဲ့တော့ကိုကနေ့စဉ်လုပ်မယ်လို့တန်တိတ်တန်ချထားရင်မိမိအိမ်မှာဖျားရှင်ကိုကတ်လှူတဲ့အပြင်မှာကိုဘာလို့ရမလဲဆိုတော့အပြင်ဝင်ထွက်သွားပြီးဆိုတာနဲ့နော်ဟိုမောနေတဲ့လူတွေ့ရင်ရေတံမှုလေးဝယ်ပြီးလှူလိုက်တာမျိုးနော်ဟိုဥမာပေါ့ဟိုတငယ်ချင်းနဲ့အတူတူသွားနေရင်ကိုကနေဦးခဏနေဦးငါစတိုးဆိုင်ဝင်ပြီးရေတံမှုလေးဝယ်လိုက်အောင်လို့ဆိုရင်တပူးမွေနဲ့နှစ်ပူးဝယ်ပြီးရတငယ်ချင်းတပူးအဲဒီလိုမျိုးလေးတွေပေါ့နော်အဲ့လိုလေးတွေလုပ်မယ်နောက်လမ်းဘေးမှာဒရိတ်ဆန်လေးတွေတွေ့ရင်တော့အဲ့ဒီဒရိတ်ဆန်လေးတွေကိုရေးတိုက်ပေးမယ်အဲ့ဒါတွေကတကယ်ကုသိုလ်ဖြစ်တယ်ဒါနတွေပါနော်ရေကုသိုလ်ပါအဲ့ဒီလိုလေးပြုလုပ်ပေးဖို့ဖြစ်ပါတယ်နော်နောက်တစ်ခါဗုဒ္ဓဟူပါဤကဲဆရာမရေကျမ်းပါပါလို့ကျေးဇူးတင်ပါတယ်နော်အဲ့တော့ဗုဒ္ဓနံနဲ့အစာပြုတဲ့အမည်ပိုင်ရှင်တွေအဲ့တော့အခက်အခဲများကြမှာအောင်မြင်မှုရပါလိမ့်မယ်နော်ဗုဒ္ဓနံနဲ့စတဲ့အမည်ပိုင်ရှင်တွေဟာအခက်အခဲများကြားမှာအောင်မြင်မှုရလိမ့်မယ်လို့ဆိုတော့ပြောချင်တဲ့သဘောကအခက်အခဲတော့တွေ့ဖို့ရှိတယ်နော်အဲ့တော့တွေ့လာတဲ့အခက်အခဲတွေကိုသူကြော်ပြီးအောင်မြင်မှုစီကိုရောက်သွားလိမ့်မယ်လို့ဒီလိုဆိုလိုထားတာဖြစ်ပါရဲ့ဆုံးရှုံးပြီလို့ယူဆရတဲ့ဆုံးရှုံးပြီလို့တွေးထားတယ်မာဒီဟာတော့မရှိပြန်မလာနိုင်တော့ငါတော့ရင်းနှီးလိုက်တာမှားသွားပြီငါပေးလိုက်တာလက်လွန်သွားပြီပေါ့နော်အဲ့လိုတွေးထားတဲ့ဆုံးရှုံးပြီလို့ယူဆထားတဲ့ငွေကြေးတွေအခုလာမဲ့เนาะတလတာကာလမှာ不听买别人，过去变要拉拉牛的过来，种呀把里面的，喏，打完打下吧。那得看有的也可以穿花布包包拉的，哎，有的也可以穿布包包拉人来呗。以前咱们没见嘛那个吧，喏，见嘛那样喏，哎，可以多玩的。 把路来说了，哎，你呀，我江西的可以去巴黎，哎，苏巴黎，哎喽，阿哥提拉哈，把路刚刚讲我背来说，我路奶奶啥子嘞？你办些呢？对，自家表熬夜没干哪路，跑偏他玩的，他讲我路的阿路，我西瓜叶的嘛，免打理我，代表来瓜苏拉牛毛好呗，阿讲业绩嘞。 哎，生产车，哎，这块路也生产车长，过阿路过西瓜叶过路木叶嘛，喏，阿边我来讲这苦片没路有啥的说耶？哎，表示的是好，假如第二个表示是让后边妹妹过台，表示他们有个商业的嘛嘞，他讲的是咯，对啦哈，不如奶奶啥就来对哩，喏，阿咪办生意对，妹妹表的啥个，后面没个啦片的路吧。 今年也一对，喏，阿坤阿爷阿坤阿兰伢说，新年干啦去吧嘞，所以今年干，哥哥今年等家婆阿对，江月车嘞，八大爷月车，这出事嘞，江月车木马嘞，哥嘛月车是啊，穿六是啊，不是，他妈没得耶，哥嘛得是啊，喏，哥阿爹他哥来个位置阿片。 阿妈们嘞，哥我等那阿些嘛喏，你这苦为谁的？这路没有人晓得的。那边没哥不读呢呢，啥子嘞？就那个咯，人家人呢不得的，所以呢就讲嘞，阿坤爷伢伊阿妹都有钱些呀，阿坤来呢伢伊也是的，阿里的呀你嘛就讲有钱呀嘛，吃的喽，阿喽说话嘞，他喏爸爸，哥有钱贵呀没干的呀不，喏。 那边看，阿七呢不得人，阿七看呀没干啦，去巴黎嘞，喏，阿七看呀没干啦是哪里？阿苗苗是嘞，哪里有嘞？什么表表姐呢？喏，他表表人喏，估计嘛，七是啦，好容啊，什么路，年年容啊，喏，阿七是啦，哦，不是看么嘞，17年、19年，7年，12月是啦，可咯，路里啊，养我身上哪里多少？ 哎，老家啦，老家嘞，喏，阿在因为东西老铁个，啊，路不完的心里家嘞个，喏，哎罗，路眼里妈妈好保护，喏，阿在因为这苦，西东西阿铁要来嘞路里，阿龙有钱要拿哇，哎罗，阿切呢不得比，阿切看呀没事啦，那苦，这苦啊，干嘛？这拍呢这拍哪来么？有差别的，吃都吃个人啊。 哎，你这拍吃对耶，他要家嘛没嘛嘛不好不喏，牛的没嘛牛大嘛不好不喏，保住奶奶啥嘞？阿咪半仙啊，牛大撇撇，牛的没撇撇，这拍妹妹也吃对啦，妹妹个对吃到，妹妹看呀，那滴辣，咱们辣也吃呢，哦喏，哎，那这口个家肉，啊吃呢不得耶，绿的来都，喏绿个喏，大哥嘛，没打住干嘛办？爸妈没事嘞。 哥姐比罗的包家比吃肯多啊！哎，那牛哥，阿罗那个吃包多，难得干啦，吃得路来对呀的。那哎啦，阿吃肯也没干啦，吃得路出来吃白。哎，那我们这个咯，哎，那我们别听俺的，我姐呢，那上面也是没干啦，吃白的啦哈。这个我讲呢，喏，干的阿里吧，喏，哎，那我们别时间呢，我姐来也没，喏，那上班阿里也是没说，表示阿讲那不。 哎喽，古都表哥个咯，得啦得喽，不要信我，到多爷那这个搓罗爷，喏，到多爷的么好不？不要信我搓罗爷哇，没变没改，各路大步吃白的，好比喏，搓罗爷哇，路阿面喏，到多爷个盘管呢，对没？搓罗爷个啊，不拉呢，对没？喏，搓罗爷个得，到多爷个得，这路里你阿里没土王差别咯，不要信我，各路哇吃白的。 加大杯吧，喏，加大杯奶奶，啥酒嘞？阿咪办些嘞。加大杯奶奶，啥酒嘞？咪办些嘞个。巴烧、巴粥、巴辣菜、巴糕嘛，喏，哎啦哩呢啥嘞？咪办些嘞。哎哩咪办些嘞，得啦得干着嘛吧。對不對啊？羅，နိုင်ငံရခြားကိုခရီးသွားဖို့အစီအစဉ်တွေအောင်မြင်လိမ့်မယ်။စာချုပ်စာတမ်းချုပ်ဆိုပြီးလှုပ်ဆောင်ရတဲ့အလုပ်တွေပေါ်ပေါက်လာလိမ့်မယ်။အဲ့တော့စာချုပ်ချုပ်ဖို့ဆိုရဲအခွင့်အရေးဆိုတာဟာလုပ်ငန်းရဲ့သဘောအရာပေါ့နော်။တစ်ခါလေကြာရင်စာချုပ်ချုပ်မယ်လို့ပြောပြီးတော့ပြက်ပြဲသွားတတ်တာတွေရှိတယ်။အချို့ကြတော့လေဒီလုပ်ငန်းနဲ့ပတ်သက်တဲ့စာချုပ်ကလေးချုပ်ဖို့ရေးကိုညှို့လင့်နေရတာတွေရှိတယ်။ဒါပေမဲ့အခုကြာတာရင်းနိုင်တဲ့အစပြုတဲ့အမည်ပိုင်ရှင်တွေကတော့ဒီလထဲမှာတဲ့အဲ့ဒီလုပ်ငန်းတွေနဲ့ပတ်သက်ပြီးစာချုပ်ချုပ်ရဖို့ကံတရားရှိနေတယ်လို့တွေ့ရလို့ဒါကောင်းမွန်တဲ့လက္ခဏာတစ်ခုပါပဲ။လုပ်ငန်းတွင်အတွင်းထဲမှာပဲယာတူးတိုးခြင်းနဲ့နေရအပြောင်းအလဲတွေလည်းပေါ်ပေါက်နေမယ်တဲ့။အဲ့တော့ယာတူးတိုးခြင်းနော်ယာတူးတိုးခြင်းဆိုတာဒီအဖွဲ့အစည်းတဲမှာဝင်ပြီးအလုပ်လုပ်နေတဲ့ပုံကုံမျိုးကိုရည်ညွှန်းတာဖြစ်ပါတယ်เนาะအဲ့တော့လုပ်ငန်းခွင်အတွင်းထဲမှာယာရုတိုးခြင်းနဲ့အဲ့ဒီယာရုတိုးခြင်းကြောင့်တော့လကောင်ဒါမှမဟုတ်သီးသန့်မိမိရဲ့ရည်ချင်းအခွင့်အရေးတစ်ခုအပြောင်းလဲကြောင့်တော့လကောင်နေရာအပြောင်းလဲတွေလည်းပေါ်ပေါက်လာလိမ့်မယ်လို့တွေ့ရပါတယ်အဲ့တော့ဘာသာရေးနဲ့ဆိုင်တဲ့ပုံကုံရဲ့ကောင်းတဲ့အကူအညီတွေကိုလည်းရရှိလိမ့်မယ်တဲ့ဒါကတော့နည်းနည်းပြောရရင်တော့နည်းနည်းတယ်ပေါ့နော်ဘာသာရေးနဲ့ဆိုင်တဲ့ပုဂ္ဂိုလ်လို့ပြောတော့ဆရာတော်ကြီးတွေရောတရားဓမ္မကိုတတ်တာပြည့်တဲ့ဆရာသမားတွေဒါတွေကိုလည်းရည်ညွှန်းပါတယ်နော်အဲနောက်တစ်ခါဆရာမတို့တွေနေ့စဉ်ဘာဝနာပွားများပြီးတော့အမျှဝေမေတ္တာပို့တာခြင်းဆိုရက်နေ့စဉ်မပြတ်အစဉ်တကံဆောင်ရွက်နေတဲ့ပုဂ္ဂိုလ်တွေကြတော့မြင်နိုင်တဲ့ပုဂ္ဂိုလ်ရဲ့အကူအညီကိုလည်းပဲရရှိစေနိုင်ပါတယ်ဒါကြောင့်ကြာသာရင်းနိုင်တဲ့အစပြုတဲ့ပုံကိုယ်တွေဟာနော်ဘာသာရေးနဲ့ဆိုင်တဲ့ပုံကိုယ်တွေရဲ့ကောင်းသောအကူအညီကိုရရှိမဲ့ကာလဖြစ်တယ်လို့အဲ့ဒီလိုဖော်ပြထားတာကိုတွေ့ရပါတယ်အဲ့တော့ပညာရေးနဲ့ဆိုင်တဲ့ကံတရားကတော့ပညာရေးမှာအပြောင်းအလဲတွေပေါ်ပေါက်လာပါလိမ့်မယ်တဲ့နော်သင်ယူနေတဲ့ပညာရေးနဲ့ပတ်သက်ပြီးပိုကောင်းတဲ့သင်ယူမှုတွေဖြစ်ပေါ်ဖို့ဒါမှမဟုတ်ရင်နော်သင်ယူနေတဲ့ပညာရက်အပေါ်မှာပဲပုံမကောင်းမွန်တဲ့အပြောင်းအလဲတွေဖြစ်ပေါ်ဖို့ဒါတွေလည်းပေါ်ပေါက်လာနိုင်တယ်လို့ဆိုပါတယ်အဲ့တော့အခြေရေးရတော့ကံကောင်းတဲ့ကာလဖြစ်ပါတယ်တဲ့နော်ကံကောင်းတယ်လို့အခြေရေးမှာကံကောင်းတယ်လို့ဆိုလိုက်တာနဲ့အဆင်ပြေတယ်ပေါ့နော်အဆင်ပြေတယ်ချစ်သူမရှိသေးတဲ့သူတွေကလည်းမိမိနှစ်သက်တဲ့သူကမိမိကို propose လုပ်လာတာလားဒါမှမဟုတ်ရင်မိမိသွားပြီးတောင်းဆိုတာကိုအကောင်းဆုံးတုတ်ပြန်ခြင်းခံရတာလားပေါ့နော်ဒါတွေကအခြေအနေပတ်သက်ပြီးကံကောင်းတဲ့ကာလလို့ဖော်ပြတာဖြစ်တယ်နော်နောက်တစ်ခါအိမ်အောင်တယ်တွေကတော့အိမ်အောင်ဘက်ခရီးဝေးသွားရလိမ့်မယ်အဲ့ဒီခရီးဝေးကနေပြီးတော့ရရှိလာတဲ့ငွေချေးလက်လက်ဘက်အများအပြားကိုပေးအပ်လာတာကိုရရှိမှာဖြစ်ပါတယ်တဲ့ကောင်းမွန်တယ်နော်ဟုတ်ပြီအဲ့တော့ကျမ်းမာရေးအရာတော့နည်းနည်းသတိထားရမယ်ကြာတာပရိနဲ့အစပြုတဲ့နော်အမိပိုင်ရှင်တွေကဥကောင်းနဲ့သက်ဆိုင်တဲ့ကျမ်းမာရေးကိုဂရုစိုက်ရမယ်ဥကောင်းနဲ့ပတ်သက်တဲ့ကျမ်းမာရေးဆိုတာကအမျိုးမျိုးရှိရပါတော့ဥမာဥကောင်းခဲတာခေါင်းကိုက်တာမူးဝေတာဒါတွေလည်းဥကောင်းနဲ့ပတ်သက်တဲ့ကျမ်းမာရေးပဲအဲ့နောက်တစ်ခုကကြတော့ဥကောင်းနဲ့ပတ်သက်တဲ့ကျမ်းမာရေးဆိုတာလေခေါင်းကိုထိခိုက်မိတာမျိုးတွေလည်းဖြစ်စေတတ်လို့သတိထားဖို့လိုပါတယ်တဲ့ဒါပေမဲ့ဟိုဒီကြာသာပေးနိုင်တဲ့စတဲ့အညီပိုင်ရှင်တွေအတွက်တော့ဒါအသက်အန္တရာယ်ကြီးမားတဲ့ထိခိုက်မှုလို့တော့မတွေ့ရပါဘူးเนาะအဲ့တော့ကုသိုလ်ပြုဖို့ကကောင်းတဲ့အကျိုးတွေထင်ရှားဖို့ဆိုတဲ့အကြောင်းတရားတွေကိုအကအကွယ်ဖြစ်ဖို့ပေါ့เนาะကုသိုလ်ပြုဖို့လိုပါတယ်အဲ့ဒါကဘာလို့ရမလဲဆိုတော့အဝါရောင်ရှိတဲ့ဖဲသားစတွေကိုရှာယူပါပြီးရင်တော့အဲ့ဒီဖဲသားပေါ်မှာเนาะမိမိရဲ့အမည်ကိုရေးပေးပါနော်ဖဲသားရဲ့ဖဲသားနှစ်ဖက်ရှိမယ်ချောဘက်မှာမိမိရဲ့အမည်ကိုရေးမယ်စောပန်လေးနဲ့ပဲရေးပေါ့နော်ထင်အောင်ရေးလိုက်မယ်ဒါမဲ့ဖဲသားတော့အဝါဖြစ်ရမယ်ပြီးရင်အဲ့ဒီဖဲသားအစလေးကိုမိမိအိမ်မှာပူဇော်ထားတဲ့ဘုရားရှင်ရဲ့ပလင်တော်မှာခင်းလိုက်ဘုရားရုပ်ပွားတော်မြတ်ကြီးကိုခဏပင့်မယ်ပြီးရင်ဖဲသားလေးကိုခင်းမယ်ကိုယ့်ရဲ့နာမည်ကဘုရားရှင်ဟိုနော်ပူဇော်မဲ့နေရာနဲ့တဲ့တဲ့မှာထားမယ်ပြီးရင်တော့အဲ့ဒီဖဲသားပေါ်မှာဘုရားရှင်ကိုပြန်ပင့်ပြီးတော့နော်သရင်သုံးတော်ဟိုဖို့အတွက်နော်နေရာချထားမယ်အဲ့ဒီလိုလုပ်ပြီးတော့အဲ့ဒါကိုတလတာလုံးအဲ့ဒီလိုပူဇော်ထားခြင်းပြုလုပ်ဖို့ဖြစ်ပါတယ်အကယ်၍တလပြည့်လို့နောက်လပြည့်မတိုင်ခင်မှာဒီဖဲသားအဝါလေးကိုစွန့်မယ်ဆိုရင်ခုနကလိုပဲဘုရားရှင်နော်ကြောင်း白眉不要信个有瓜肉，白眉变白大瓦沙里乌出眉，不要信我白米肉，不连妈妈的人都我白米肉，白米肉你也吃没饱呢？变哎白大沙里乌，小铺来路伢嘞，哎罗啥啥经个嘞个，那么热嘞看嘛，热天么别的寒有那热那你不讲嘞饱呢？哎罗哎罗，热天么别的是那热他嘞所以呢。 变小铺的现在呢，那妹妹变不包，变呢，哎啦哩哦，妹妹耶，喏，啊变多阿人，来嘞哎，喏，阿路尼亚嘛，特别咯，就多路也巴嘞，喏，大家咯，把工作路什么没变路吧哦，喏，就多路也巴嘞，哎路就多钱哈，喏，宝贝表表偏些，我一得其他的再找工作是巴嘞。 喏，打加大杯呢，上杯嘞，你放心嘞吧。好的看，到家奶奶啥嘞，你放心；到家奶奶啥嘞，你放心嘞个。你呀，阿表水，哎，阿表水的，包拉巴嘞没嘞。喏，阿哥提干啦，我喏得啦得嘛。你呀，阿表水，哎，表水的，包拉嘞没嘞。第八嘛，你太贵，就算你嘞，就你个咯。 第八，你太贵呢，不得的，阿款也压巴嘞嘞嘞，喏，阿罗嘛，阿 green 个小卡嘞都罗啵，喏，哎，阿罗牛哩啵，喏，哥第八有多阿啵，喏，小卡啦牛嘞，哒，阿款也压难个咯，第八要比哒，特别罗哎哩嘛，你太贵呢，不得比太小卡嘞都哩啵，喏，阿款也讲嘞，压力嘞啵，喏，哎哩罗啵压巴嘞，阿老他比哒，阿老对讲嘞。 喏，老差比他老，哎哩个嘞，哥嘛问我一百三家比他，但是没哎哩老帮三代，老的真差比了，哎哩老问哪嘞，老差比百三家，哎哩老牛，老比他老中队比他老牛啊，老的真老比百三差家，我嘛晓得不喏，哎哩老跑家吧嘞，老必须好呢，多让他嘞必须为干呢，啊就面对家没不。 喏，哎，表嘞，这是好美是吧？好是吧？哩，手边咱哩路好就让么好不喏？阿姑妈多回来让么好得多，为啥啊？家里，哎啦的，这是好是吧？吃的，哎哩路为啥啊？家里吃的这是牛，那么么哥哥来阿哥，哪里啊？阿姑亲为啥人？哪得亲？谁得多人？阿对，阿伢伢妈白路对比咯，外边等他的这是牛，哎哩你伢人你比咯。 过节啊，就面吃饱了没？干了吃点喽，好不呀？哎，那今年呢不得的，喏，今天呀呀喽，到家奶奶三九月你办先回家，奶奶喽不必阿塞比做啥多呀嘛？吃点喽，好不呀？他话的，他今年一万喏，今年呢不得他的，妹妹帮忙，后面那家阿来等嘞，吃饱那家阿那他不老白休息。 Aku yau lari lama ro, current hai bobi ayam saya me, bojo sari atau ya me, lada lada leh me lo, ari lo obya thara tu ya bae, ache ye ya ro loe chota bae le, no, ero jawai no, tau jangan ne sari ni bai shen ne ha, dayau yau go pun biau bo, no, ero segu jangan sih di la, biau ne, no, nau lau shui lai bo, no, eri lo biau li bo. 喏，切嘛，不如看嘞，江苏那他们好苦，乱炒这地方，乱炒这地路叫肉，这都没撇地嘞，都乱炒这地嘞撇来的喽，这都撇皮大路的嘞，乱炒这地撇来的，喏，大家这都撇皮大路的个嘞，这样嘞这样，一千年，你那表数多钱哈？啊，股票等嘞，到啦大堆，到家奶奶啥嘞，你办生意耶？ 切嘛，吃饱吃的，阿奶吃的苦，配上高贵奶嘛，吃饱的。喏，那看一囊袋里，一囊袋里个咯，一囊半夜吃起蘑菇也来买的，喏，哎咯，阿苗大个，苗大米个，阿苗大米个，苗大个个，喏，哎咯，这个阿片咯，苗大呢，苗大米那要嘛，白头个到家奶奶啥嘞，米半鲜嘞，哎咯，到家奶奶啥嘞，米半鲜所以喏。 阿苗大所以苗子米家包皮了吃辣了，我看下没？苗子米所以喏，阿苗大家包皮吃辣了看下没？吼，啊苗သား哟，苗သမီး哟，တောက်ကြနိုင်တဲ့စားတဲ့မိပိုင်ရှင်တွေဆိုရင်တော့တယောက်နဲ့တယောက်ဒီလမှာတာဟိုတယောက်နဲ့တယောက်ချစ်ချစ်ခင်ခင်ဖြစ်ပေါ်ကြလိမ့်မယ်ပေါ့နော်အဲ့တော့ကျမ်းမာရေးအရာတော့အယိုးနဲ့သက်ဆိုင်တဲ့ကျမ်းမာရေးနော်ကျမ်းမာရေးအရာအယိုးနဲ့ဆိုင်တဲ့ကျမ်းမာရေးအယိုးနဲ့ပတ်သက်တဲ့ထိခိုက်မှုသတိထားဖို့လိုတယ်လို့ဖော်ပြထားပါတယ်အဲ့တော့တောက်ကြနိုင်တဲ့စားပြုတဲ့သူတွေကကုသိုလ်ပြုဖို့ကအပတ်စဉ်တောက်ကြနေတိုင်းမှာဖရာရှင်နဲ့တန်ဃာတော်တွေကိုနော်တရားနဲ့ကြိုတဲ့ထက်ညက်နဲ့မကြိုဘူးနော်တရားနဲ့ကြိုတဲ့တာကိုအချိုပွဲကိုကတ်လှူတဲ့ကုသိုလ်ပြုလုပ်ပေးပါအဲ့တော့တောက်ကြနေဆိုလို့ရှိရင်ဖရာရှင်ကိုဆုံးကတ်တဲ့အခါမှာအချိုပွဲအနေနဲ့တာကိုတရားနဲ့ကြိုပြီးတော့ချိုပွဲကတ်မယ်အဲ့ဒီလိုပဲတန်းဆုံးကိုပဲလောင်းလောင်းအိမ်ကိုကြွတယ်နော်ဟိုတန်ဃာတော်မြတ်ကိုပဲလောင်းလောင်းအချိုပွဲအနေနဲ့တာကူနော်တာကူအချိုပွဲကိုကတ်လှူရမှာဖြစ်တယ်အဲ့တော့ဟိုဒီတချို့ဆိုလို့ရှိရင်ဒီတာကူကြိုဖို့တရားနဲ့ကြိုဖို့ဆိုတာဒီတောက်ကြနေဆိုတာဖွင့်ရပေါ့နော်ယုံဖွင့်ရဆိုတာအခက်အခဲရှင်ဘာလုပ်လို့ရလဲဆိုတော့လေဆရာမတော့တခါတလေကြာရင်ဆရာမကိုယ်တိုင်အဲ့လိုလုပ်ရတာရှိရင်ဘာလို့လုပ်လဲဆိုတော့တာကူပြင်တာကူပြင်မှာအုံလို့နဲ့တရားပဲပါတယ်သူထညက်မပါဒါဆိုရင်ရတယ်နော်အဲ့တော့တာကူပြင်ကိုဟိုတာကူပြင်ကိုဝယ်လိုက်တယ်ဝယ်ပြီးတော့ပြောရရင်နှုတ်စိမ်းလေးပဲဖြစ်ဖြစ်နော်ရေနွေးလေးနည်းနည်းပဲဖြစ်ဖြစ်ထည့်ပြီးတော့မှွေလိုက်ရင်ဒါတာကူပုံစံဖြတ်သွားတယ်နော်အဲ့ဒီလိုလေးလုပ်ပြီးတော့လည်းပဲဖရာရှင်ကိုကတ်လို့ရတယ်တန်ခါကိုကတ်လို့ရပါတယ်အဲ့တော့နော်စနေနေ့နဲ့စတဲ့အမိပိုင်ရှင်တွေပြောပါမယ်စနေနေ့နဲ့စတဲ့အမိပိုင်ရှင်တွေဟာနော်စနေနေ့နဲ့စတဲ့အမိပိုင်ရှင်တွေကိုသိပါရဲ့နော်တာဝင်းမူထဆင်လို့ဒါရီဒါအိုချိုင်နာငယ်ပါနော်အဲ့တော့စနေနေ့နဲ့စတဲ့အမိပိုင်ရှင်တွေကယာရုတိုးခြင်းဂုံပြုခံရခြင်းဖြစ်မယ်ဝမ်းသာလိုက်တာနော်ယာရုတိုးခြင်းဂုံပြုခံရခြင်းဖြစ်ပါမယ်တဲ့အိမ်အဆောက်အဦအသစ်များလဲပိုင်ဆိုင်ဖို့ဖြစ်လာပါလိမ့်မယ်တဲ့နော်အိမ်အဆောက်အဦအသစ်တွေပိုင်ဆိုင်ဖို့ဖြစ်လာပါလိမ့်မယ်အဲ့တော့လုပ်တဲ့စီးပွားရေးလုပ်ငန်းဟာတိုးပေါ်ရေးလုပ်ငန်းတွေဖြစ်မယ်ဆိုရင်တော့အခက်အခဲတော့ရှိပါလိမ့်မယ်တဲ့အဲ့ဒီအခက်အခဲကြားတဲ့ကပဲအကျိုးအမြတ်အောင်မြင်မှုတွေရနိုင်တဲ့ကာလဖြစ်တယ်လို့ဖော်ပြပါတယ်။အဲ့တော့ကြောင်မြတ်ရတနာလုပ်ငန်းဒီဆိုလို့ရှိရင်တော့တဲ့နော်စိတ်ပင်ပန်းရပြီးတော့မှသာငွေကြေးနဲ့အခွင့်အရေးကောင်းတွေရနိုင်တယ်။အဲ့တော့ကြောင်မြတ်ရတနာလက်ဝိရတနာအဲ့ဒါတွေကိုနော်အယောင်းဝယ်ပြုလုပ်တဲ့သူတွေကတော့ဒီလထဲမှာစိတ်ပင်ပန်းမှုတွေများဖို့ရှိပါတယ်တဲ့။ဒါပေမဲ့ဘလို့ပဲစိတ်ပင်ပန်းမှုတွေရှိပါစေတဲ့သူအတွက်တော့အဲ့စိတ်ပင်ပန်းမှုရဲ့ခြားပဲ။နော်အကျိုးအမြတ်တွေရရှိစေလိမ့်မယ်လို့ဖော်ပြပါတယ်တဲ့။နော်နိုင်ငံခြားသားတွေနဲ့တွဲပြီးလုပ်ရတဲ့လုပ်ငန်းတွေရှိနေတဲ့စနေနေ့နဲ့စတဲ့အမည်ပိုင်ရှင်တွေဆိုရင်တော့တဲ့ကြံ့ကြာနေတတ်တယ်ဒီလထဲမှာနော်။အလုပ်ရဲ့လဲပတ်မှုကြံ့ကြာတာဖြစ်နိုင်တယ်။တကယ်လုပ်ရမယ့်အလုပ်တွေအတွက်အခွင့်အရေးကြံ့ကြာတာလည်းဖြစ်နိုင်ပါတယ်တဲ့เนาะဒါကြောင့်ကြံ့ကြာတတ်တယ်ဆိုတာကိုတော့ကြိုသိထားရမှာဖြစ်ပါတယ်အခြေအနေနဲ့ပတ်သက်ရင်တော့အခြေအနေကချစ်သူရဲ့ကံလှမ်းခြင်းကိုခံရမယ်เนาะချစ်သူဤကံလှမ်းခြင်းကိုခံမှာဆိုချစ်သူဤလို့ပြောလိုက်တော့ချစ်သူဖြစ်ပြီးသားเนาะကံလှမ်းခြင်းခံရမယ်ဆိုတာငါ့ကိုလက်ထပ်ပါကွာပေါ့เนาะအဲ့လိုလေကံလှမ်းတာခံရမယ်တဲ့တော့အိမ်အောင်တဲ့ဆိုရင်တော့အိမ်အောင်ဖက်ရဲ့အောင်မြင်မှုကြောင့်ဝမ်းသာအဲလင်းဖြစ်ရမယ်ကာလပါတဲ့နော်ကျမ်းမာရေးအရာတော့ချက်တော့ခောက်တာတွေအယွတ်ရောင်တာတွေဖြစ်ပေါ်တတ်လို့သတိထားပါလို့ဖော်ပြထားပါတယ်အဲ့တော့စနေနေ့နဲ့အစပြုတဲ့အမည်ပိုင်ရှင်တွေကကုသိုလ်ပြုလုပ်ရမှာကနေ့စဉ်အရှိရက်ကိုမျက်နှာမူပြီး32ပုံသားတွေကိုအာယုံပြုလို့မြတ်တာပို့တာခြင်းမြတ်တာကုသိုလ်ကိုနေ့စဉ်မပြတ်ဆောင်ရွက်သွားဖို့ဖြစ်ပါတယ်။တော့စနေနေ့အတွက်ကုသိုလ်ပြုဖို့ဖြစ်ပါတယ်။ကဲဒါဆိုရင်တော့နော်ရောက်ရှိလာမယ်နေုံလာပြည့်လာဘက်ခါပြည့်တဲ့ John La, no, Nayanigani, Sabi. Now tell Wazo Labi, Matankin, Adrema. The Lada, ye, Aminyama, Pyoto, Ganjamago, Sama, Da Hoja Bebo, Dibabi. Sama, who cannot break Lopi, ye, the only ye. Lame, Neon Labi, Nick, Labecati, Nema. Pulo Yame, Kudu, see, San Lirigo. Jama like nebe tapi pyoya bedwa ma phit lo ajakin chain ma be no pyan pi do Jama ye like ko na thang twei cha bo no la cha bo Jama aku de ga chou pi do phait kho ba de ke a long mingla ne le ke ma miswin ya a long Jama chanta cha ba se lo ga ni sa da ma ne a di be se na be se yo Rubana Sakuana, Daruyada, Muganizar, Mana, Divizina, Visayo, Sarana, Zorawayana, Daruyada, Muganizar, Mana, Divizina, Visayo, Anayana, Wayana, Daruyada, Muganizar, Mana, Divizina, Visayo, Radana, Ziwana, Daruyada, Muganizar, Mana, Divizina, Visayo, Potabayana, Gawayana, Daruyada, Muganizar, Mana, Divizina, Visayo. Rubana, Darana, Ganayadana, Radana, Putabana, Daruya, Muganizar, Mana, Divizina, Visayo, Yanugani, Yamano, Daruza, Manoyana, Daruza, Wajani, Yanugano, Daruyaza, Manoyana, Daruyaza, Muganizar, Mana, Divizina, Visayo, Nadi Visayo, the Damanani, Udazika, Zikadama, Budavarana, Zikazika, Mana, Divizina, Visayo, Wigada Visayo, the Damana, Udazika, Zikadama, Budavarana, Zikazika, Mana, Udavizina, Visayo. How could I be the Odis that are Okana, Rubina, Yamania, how could I be seen Abisayo? That are Oma, Udanya, Mania, how could I be seen Abisayo? Okanikina, Rubania, Mania, how could I be seen Abisayo? Sita, Zika, Dama, Sita, Mudanubana, how could I be seen Abisayo? Ma, Budanubana, how could I be seen Abisayo? Sakana, Sakuina, Daruya, and Muganizamana, how could I be seen Abisayo? Rodana, Rodawayana, Daruyada, Muganizar, Mana, how could I be seen Abisayo? Anayana, Ganawayana, Daruyada, Muganizar, Mana, how could I be seen Abisayo? Ziwana, Ziwana, Daruyada, Muganizar, Mana, how could I be seen Abisayo? Kayana, Gawayana, Daruyada, Muganizar, Mana, how could I be seen Abisayo? Rubana, Sakuana, Daruyada, Muganizar, Mana, how could I be seen Abisayo? Sadana, Rodawayana, Daruyada, Muganizar, Mana, how could I be seen Abisayo? Anayana Ganawayana, Daruyada, Muganizar, Mana, how could I be seen Abisayo? Radana, Ziwana, Daruyada, Muganizar, Mana, how could I be seen Abisayo? Potabayana, Gawayana, Daruyada, Muganizar, Mana, how could I be seen Abisayo? Rubana, Darana, Ganayadana, Radana, Potabayana, Daruyada, Muganizar, Mana, how could I be seen Abisayo? Yanubani, Diamano, Daruza, Manoyana, Daruza, Wajani. And women or Daruyaza, Manoyana, Daruyaza, Muganizar, Mana, how could I be seen Abisayo? Visiani, Dido, Lady Dom.